အားလ <Tür> ုံးပဲမင်္ဂလာပါ။ Inne My Education မှာယနေ့သင်ချမယ့်သင်ချ Island သင်္ဆန်ကတော့ G5 သင်ယူအခန်း၈ရဲ့လန်ဆန်၁၀ဖက်ဖြစ်ပါတယ်။ဆရာတို့ပုံစံနံပါတ်၆ကိုဆက်လက်လေ့လာလိုက်ရအောင်။ပုံစံနံပါတ်၆မှာ၄ .6 မီတာရှည်သောနိုင်လွန်ကြိုးသည်၁နှစ်.၅ဂရန်လေးသော၁မီတာလေးရင်ညမြ၄ညီးနီးနံမှတ်ကကြီးဆက်လက်ကိုဆယ်လီစိတ်တီညရာယူပြီးဖော်ပြပါလို့ပြောထားပါတယ်။ဆက်လက်ကိုဆယ်လီစိတ်တီညရာယူခြင်းရင်ရှားလီစိတ်တီစပြရမှာပဲဖြစ်ပါတယ်။ နမခါကွေစာလက်ကိုယာလီစိတ်တီနိယာယူပြီးပေါ်ပြပါလို့ပြောထားပါတယ်ယာလီစိတ်တီနိယာယူခြင်းရင်ထောင်းလီစိတ်တီစပါပေးရမှာပဲဖြစ်ပါတယ်နိုင်လုံโจတမီတာဤအလေးချိန်ကိုလိုချင်တာပဲဖြစ်ပါတယ်ပြည့်မြောက်ကိုလိုချင်တာပါစုစုပေါင်းကိုတီးပြီးအသေးတွက်နဲ့စပါပေးမှာပဲဖြစ်ပါတယ်စနစ်တတမ5ကိုတီးပြီးတော့6တတမ6နဲ့စပါပေးမှာပဲဖြစ်ပါတယ် တီကိန်းဒီ0.35ပါစာကိန်းဒီ0.6ပါစာကိန်းဒီ0ဖြစ်နေပါ रे အပြေကိန်းပြောင်းပါမယ်0ပျောက်ချင်လို့10နဲ့မြောက်ပါ रे 10နဲ့မြောက်လို့ရရှိလာသောတန်ဖိုးသည်46ပဲဖြစ်ပါ रे တီကိန်းကို10နဲ ग ग ့မြောက်လို့ရရှိလာသောတန်ဖိုးသည်125ပဲဖြစ်ပါ रे ထို့ကြောင့်125ကိုတီးပြီးတော့46နဲ့စားပါမယ်46နှစ်လီ62ပဲဖြစ်ပါ रे ရန်ညင်နော်ရင်၃မှာ6မနက်တော့တက်ပေါင်းလိုက်ရင်၃မှာ၈တက်ပေးပါတသမာထူ၃ညတိုးပါတယ်56ခုနှစ်လီ322ဖြစ်ဖြစ်ပါတယ်2မနုပ်လောက်ရှစ်ပါရှစ်တက်ပေးပါတယ်တသမာထူပြီးတာ၃ညတိုးပါတယ်56တလီ56ပဲဖြစ်ပါတယ်6မနုပ်လောက်ဆရာတို့၄ပါရှစ်တက်ပေးပါရှင်းကားနှုတ်ရင်၃ပဲဖြစ်ပါတယ်နမကာကြီးကဆလတ်ကို10လီစိတ်တီနီးရယူခိုင်းတာဖြစ်သည့်အတွဲ့ယာလီစိတ်တီစပေးရင်လုံလောက်ပါပြီ ဆယ်လီစိတ်တီနီယာယူခြင်းယာလီစိတ်ကိုကြည့်ပါလေငားနဲ့ငားထက်မကြော်သည့်အတွက်ရှေ့ကိုတက်တိုးယူပေးเสียရမလိုပါဘူးထို့ကြောင့်နမကာကြီးဤအဖေးမှန်ကိုပြောပါဆိုရင်1.7မှ9ဂရမ်ပဲဖြစ်ပါလေနမကာခွေဆားလက်ကိုယာလီစိတ်တီနီယာယူပြီးဖောပြခိုင်းသည့်အတွက်ထောင်းလီစိတ်တီစားပေးရမှာပဲဖြစ်ပါလေဆက်လက်စားပေးပါမယ်ဒသမထူပီသာ၃ညာတိုးပါလေ56ခုနှစ်လီဝင်ပါမယ် 322ဖေးဖြစ်ပါれ2မိနစ်လောက်ရှိပါ8တစ်ပေးပါれ43နုတ်ရင်တစ်ပါဆရာတို့ကစားလက်ကိုထောင်းလီစိတ်တီစားပေးရင်လုံလောက်ပါပြီယာလီစိတ်တီလိုချင်ထောင်းလီစိတ်ကိုជីပါれငားနဲ့ငားထက်ကြောနေသည့်အတွက်ရှေ့ကိုတစ်တိုးယူပါမယ်ထို့ကြောင့်နမခါခွေဤအပြေမှန်ကိုပြောပါဆိုရင်1တက်သမာ9နစ်ဂရမ်ပဲဖြစ်ပါれရှင်စ်တင် जा ပေးခဲ့တဲ့တင် जा အိုင်လန်စင်ကိုနားလေလိမ့်မယ်လို့ထင်ပါれအားလုံးကိုကျေတွတင်ပါれရှင်လန်းချမ်းမြေ့ကြပါစေဗျာ